ပေါင်းဘေးအန္တရာယ်သွေးသွေးကကင်းဝေးပြီးကိုယ်စိတ်နှပါလုံခြုံအေးချမ်းကြပါစေလို့ PPTV အဖွဲ့သားတွေကဆုတောင်းမြတ်တာပို့တာလိုက်ပါတယ်။အခုချိန်ကစပြီး PPTV သတင်းတွေကိုတင်ဆက်ပြီးတော့မှာပါ။ကျွန်မထထအီရာအောင်ပါ။ဒီကနေ့ဇွန်လ22ရက်နေ့ဗုဒ္ဓဦးနေ့မှာတင်ဆက်ပေးမယ့်သတင်းကောင်းစင်တွေကတော့အမျိုးသားညီညွတ်ရေးအစိုးရကနှစ်မြင့်ဆောင်2022သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တဲ့ဆိုတဲ့သတင်းအကြမ်းဖက်ခေါင်းဆောင်မင်းအောင်လှိုင်မတရားသိမ်းပိုက်ထားတဲ့ပြည်သူပိုင်အိတ်တလုံးကိုထပ်မံလီလံတင်ရောင်းချမယ်ဆိုတဲ့သတင်း။ကျောင်းသားတက်မတော် ABSDS စစ်တင်တဲ့ဆင်းပွဲကိုကာကွယ်ရေးဝန်ကြီးကတဝန်လာပေးပို့လိုက်တယ်ဆိုတဲ့သတင်း။
กุลาตมังสัญญาเนมาเยเรนกุสเลตามาจีอูจอมุทงาในงานกาอตายวงโอ CRPH NUG เนที่ตรีสสันบีเนมาเยลูสามุพิจารณาเด็ดเด่นအကြံပတ်စစ်တပ်ကတောက်တုံးရီတွင်နေတဲ့လက်နက်ကြီးကြီးတွေချထားခဲ့လို့ဒေသခံတွေဒုက္ခရောက်နေရတဲ့ဆိုတဲ့သတင်းမြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုရန်တရား IIMM ကိုတိုးမြှင့်လှုံ့ဆော်တော်မယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်တန်ယုံကသတင်းထုတ်ပြန်လိုက်တဲ့သတင်းနဲ့ဒီကနေ့အတွက်မြန်မာနိုင်ငံတဝန်းကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆရာနာရှင်အမြင့်ပြည့်ချီးမွမ်းရေးလူထုဆန္ဒပြပွဲသတင်းတွေကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်အခုပထမအဆုံးတင်ဆက်ပေးမှာကတော့အမျိုးသားညီညွတ်ရေးအစိုးရကနှစ်မြင့်ဆောင်2022သတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တယ်ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရကနှစ်မြင့်ဆောင်2022သတင်းစာရှင်းလင်းပွဲကိုဇွန်လ21ရက်ည9နာရီအချိန်မှာပြုလုပ်ခဲ့ပြီးတော့ပြည်ရင်းပြည်ပကသတင်းဌာနတွေကတက်ရောက်ခဲ့ပြီးသိရှိလိုတာတွေကိုမေးမြန်းမှုတွေပြုလုပ်ခဲ့တာကိုတွေ့ရပါတယ်သတင်းစာရှင်းလင်းပွဲမှာတော့အမျိုးသားညီညွတ်ရေးအစိုးရကစစ်ရေးလုံခြုံရေးကာကွယ်ရေးအုပ်ချုပ်ရေးကဏ္ဍစီးပွားရေးဗန္နာရေးနဲ့ပြည်လဲထူထောင်ရေးကဏ္ဍလူမှုရေးပြည်သူဝန်ဆောင်မှုလုပ်ငန်းများလူသားချင်းစာနာထောက်ထားမှုအကူအညီများကဏ္ဍနိုင်ငံခြားရေးနိုင်ငံတကာဆက်ဆံရေးနဲ့ပူးပေါင်းဆောင်ရွက်ရေးကဏ္ဍနိုင်ငံရေးနဲ့အသွင်ကူးပြောင်းရေးကာလအတွက်ပြင်ဆင်မှုကဏ္ဍတွေကိုရှင်းလင်းတင်ပြခဲ့ပါတယ်ဒါအပြင်သတင်းစာရှင်းလင်းပွဲမှာယာယီသမရပြည်ထောင်စုဝန်ကြီးချုပ်နဲ့ပြည်ထောင်စုဝန်ကြီးတွေအပါအဝင်အစိုးရအဖွဲ့ဝင်တွေကပြည်တွင်းထဲမှာပဲရှိနေပြီးတော့အစိုးရအလုပ်တွေလှုပ်ဆောင်နေကြတဲ့အတွက်အိတ်ဆိုင်ဂါဗာမန့်ဆိုတဲ့အတုံးနှုံမျိုးမတုံနှုံဖို့ပြောကြားလိုက်ပါတယ်။အခုတက်ရောက်လာကြတဲ့သတင်းမီဒီယာတော်တော်များများကတော့တုံနှုံလေးမရှိပါဘူး။တချို့မီဒီယာတွေမှာအကြမ်းဖက်စစ်ကောင်စီကိုအစိုးရလိုတုံနှုံနေတာမျိုးအန်ယူဂျီအစိုးရကိုအိတ်ဆိုင်ဂါဗာမန့်လို့ဂါဗာမန့်ဆိုအိတ်ဆိုင်ဆိုတာမျိုးတုံနှုံနေတာမျိုးတွေကိုပြန်ပြီးတော့စဉ်းစားကြဖို့ဒီနေရာကနေအသိပေးလိုပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ရဲ့ Press Secretary ဖွဲ့ကတာဝန်ရှိသူဦးနေပုံလက်ကပြောကြားလိုက်ပါတယ်အမျိုးသားညီညွတ်ရေးအစိုးရအနေနဲ့စိုးမိုးနယ်မြေတွေမှာဥပဒေပြုရေးအုပ်ချုပ်ရေးတရားစီရင်ရေးအစရှိတဲ့ကိစ္စရပ်တွေကိုအွန်လိုင်းပေါ်မှာနေမဟုတ်ပဲမြေပြင်မှာလည်းလက်တွေ့ကျကျဆောင်ရွက်နေပြီဖြစ်တယ်လို့သတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါယာယီသမရတို့ပြည်ထောင်စုဝန်ကြီးချုပ်တို့ဆိုရင်လည်းပြည်ရင်းကနေစီမံခန့်ခွဲဆောင်ရွက်နေကြပြီဖြစ်ပါတယ်ပြည်ထောင်စုဝန်ကြီးတွေဆိုရင်လည်းတချို့တွေကတော့လုပ်ငန်းသဘောတဘာဝအရနိုင်ငံတကာနဲ့ချိတ်ဆက်ဆောင်ရွက်တဲ့လုပ်ငန်းတွေရှိပေမဲ့အများစုကတော့ပြည်ရင်းကနေပြီးတော့ပြည်သူလူထုနဲ့အနီးဆုံးကနေဆောင်ရွက်နေကြတာဖြစ်ပါတယ်လို့ဦးနေဖုံးလက်ကပြောပါတယ်ပြည်သူ့ခုခံတော်လှန်ရေးအကောင်နဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတွေရဲ့အဓိကလမ်းမကြီးတွေမှာပြည်သူ့ကာကွယ်ရေးတပ် PDF တွေက90ရာခိုင်နှုန်းကန်နဲ့ကျေးရွာတွေရဲ့80ရာခိုင်နှုန်းကန်အထိထိမ့်ချုပ်ထားနိုင်နေပြီလို့အမျိုးသားညီညွတ်ရေးအစိုးရကသတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောကြားခဲ့ပါတယ်နယ်မြေစုံမမှုအပိုင်းကိုပြောမယ်ဆိုရင်တိုင်းဒေသကြီးတွေဖြစ်တဲ့စကိုင်းတိုင်းနဲ့မကွေးတိုင်းတွေမှာအဓိကလမ်းမကြီးတွေရဲ့90ရာခိုင်နှုန်းခန့်ပြီးတော့ကျေးရွာတွေရဲ့80ရာခိုင်နှုန်းခန့်ကို PDF တွေစုံမထိချုပ်ထားနိုင်ပြီဖြစ်ပါတယ်လို့အမျိုးသားညီညွတ်ရေးအစိုးရဖွဲ့ရဲ့ Press Secretary ဖွဲ့ကတာဝန်ရှိသူဦးနေဖုံးလက်ကပြောကြားလိုက်ပါတယ်။လက်ရှိအချိန်မှာပျောက်ကြားစစ်ပွဲတွေမကတော့ပဲရင်းဆိုင်တိုက်ပွဲတွေအထိပြည်သူကာကွယ်ရေးတပ်တွေကလှုံ့ဆော်လာနိုင်နေပြီလို့သတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောကြားခဲ့တာပါရှမ်းကုန်မန္တလေးပဲခူးတိုင်းတွေမှာလည်းပြည်သူ့ကာကွယ်ရေးတပ်တွေကအကြမ်းဖက်စစ်ကောင်စီတပ်တွေကိုပျောက်ကြားတိုက်ခိုက်မှုတွေလှုပ်ဆောင်လာနိုင်တယ်လို့မဟာမိတ်တိုင်းရင်သားတော်လှန်ရေးဖွဲ့တွေဖြစ်တဲ့ KNU, KA, CNF, KIA တွေနဲ့လည်းပြည်내အသီးသီးမှာစိုးမိုးမှုနယ်မြေတွေရခိုင်ကထပ်ပုံမှုပြီးတော့များပြားလာနေတယ်လို့အမျိုးသားညီညွတ်ရေးအစိုးရအဖွဲ့ကသတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောကြားလိုက်ပါတယ်ဆလတ်တင်ဆက်ပေးမှာကတော့အကြမ်းဖက်ကောင်းဆောင်မင်းအောင်လှိုင်မတရားသိမ်းပိုက်ထားတဲ့ပြည်သူပိုင်အိမ်တလုံးကိုထပ်မံလီလံတင်ရောင်းချမယ်ဆိုတဲ့သတင်းမှာအမျိုးသားညီညွတ်ရေးအစိုးရအနေနဲ့မကြခင်အချိန်တွင်းမှာပဲအကြမ်းဖက်ကောင်းဆောင်မင်းအောင်လှိုင်မတရားသိမ်းပိုက်ထားတဲ့ပြည်သူပိုင်အိမ်တလုံးကိုထပ်မံပြီးလီလံတင်ရောင်းချသွားမှာဖြစ်တယ်လို့ဇွန်လ21ရက်မှာပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောကြားလိုက်ပါတယ်အဲ့ဒီလိုမင်းအောင်လှိုင်ရဲ့နေအိမ်တလုံးကိုထပ်မံလေးလံတင်ရောက်ချမှာဖြစ်တယ်လို့ပြည်သူပိုင်မြေတွေကိုမတရားသိမ်းယူထားတဲ့ရန်ကုန်မြို့ရဲ့အချက်အချာကြတဲ့နေရာကတပ်ပိုင်မြေတချို့ကိုနွေဦးတော်လှန်ရေးအထိမ်းအမှတ်ပန်းချံအပါအဝင်စိန်လန်း area green area တခုဖြစ်ဆောင်ရွက်မဲ့စီမံကိန်းကိုအစိုးပြုလာခေါ်ယူသွားမှာဖြစ်တယ်လို့သတင်းစာရှင်းလင်းပွဲမှာထည့်သွင်းပြောကြားလိုက်တာပါဒီစီမံကိန်းတွေမှာရင်းနှီးမြှုပ်နှံလိုတဲ့ပြည်ရင်းပြည်ပကရင်းနှီးမြှုပ်နှံသူတွေကိုလည်းကြိုတင်ဖိတ်ခေါ်ပြီးတော့ development project အဖြစ်အကောင့်ထည့်ဖို့ကတော်လိုင်းမှာကြာဆုံးသွားခဲ့တဲ့သူရဲကောင်းတွေကိုလက်အင်ကဆုံရှုံခဲ့ရတဲ့သူရဲကောင်းတွေဥယျာဉ်ဆုံရှုံခဲ့ရတဲ့ပြည်သူတွေစီရီယံသူရဲကောင်းတွေအတွက်ဂုဏ်ပြုချီးမြှင့်နိုင်ဖို့လှုံ့ဆော်တာဖြစ်တဲ့ဆိုပြီးတော့လဲပြောကြားခဲ့ပါတယ်
အမျိုးသားညီညွတ်ရေးအစိုးရ NUG အနေနဲ့ငွေရက်စာချုပ်ရောင်းချမှုကအမေရိကန်ဒေါ်လာ38တန်းရရှိထားပြီးတော့အကြမ်းဖက်စစ်ကောင်စားမင်းအောင်လှိုင်ရဲ့မတရားသိမ်းပိုက်ထားတဲ့နေအိမ်ကိုလေလံတင်ရောင်းချထားမှုကဒေါ်လာ9တန်းကျော်နဲ့စုစုပေါင်း45တန်းရရှိထားပြီးဖြစ်တယ်လို့လည်းသတင်းစာရှင်းလင်းပွဲမှာပြောကြားခဲ့တာပါအဲ့ဒီထဲက95ရာခိုင်နှုန်းကိုကာကွယ်ရေးအသုံးစရိတ်ဖြစ်အသုံးပြုထားကြောင်းကာကွယ်ရေးအသုံးစရိတ်လို့ပြောတဲ့အခါမှာမဟာမိတ်တွေနဲ့မျှဝေတုံဆွဲတာတွေရှိကြောင်း PDF တွေကိုလည်းလက်နက်တပ်ဆင်ထားရရှိပြီးတော့စစ်လက်နက်ပစ္စည်းထုတ်လုပ်ရေးတွေမှာတုံဆွဲတာတွေလည်းရှိပါတယ်လို့သတင်းစာရှင်းလင်းပွဲမှာတာဝန်ရှိသူတဦးဖြစ်တဲ့ဦးနေဖုံးလက်ကပြောပါတယ်ဒါ့အပြင်တော်လှန်ရေးအတွက်တလစာအသုံးစရိတ်ကအနည်းဆုံးအမေရိကန်ဒေါ်လာ10တန်းလိုအပ်တာဖြစ်ပြီးတော့ဒီပမာဏကိုပြည့်မီနိုင်ရေးအတွက်လည်းနီလန်ပေါင်းစုံနဲ့စူးစမ်းနေရတယ်လို့အမျိုးသားညီညွတ်ရေးအစိုးရကသတင်းစာရှင်းလင်းပွဲမှာပြောကြားလိုက်ပါတယ်ဆလပ်ပြီးတော့ကျောင်းသားတက်မတော့ ABSDF စစ်တင်တဲ့စင်ပွဲကိုကာကွယ်ရေးဝန်ကြီးကတဝန်လွှာပေးပို့လိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ကျောင်းသားတက်မတော် ABSD ရဲ့စစ်တင်တဲ့ဆင်ပွဲကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဖြောင်းစုဝန်ကြီးဦးဟီမွန်ကတောင်းလာပေးပို့လိုက်တာပါ။ကျောင်းသားတက်မတော် ABSDS ရောဒေတာစစ်ပညာသင်တန်းအမှတ်စဉ်နှစ်ဆင်ပွဲကိုအမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနဝန်ကြီးအနေနဲ့တောင်းလာပါဝင်ရတဲ့အတွက်အထူးဂုဏ်ယူကြောင်းပြောလိုတယ်။ ABSD ရဲ့ဟာတမိုင်းရှိတဲ့အဖွဲ့အစည်းတော်လှန်ရေးအတွေ့အကြုံရှိတဲ့အဖွဲ့အစည်းဖြစ်တဲ့1988ခုနှစ်လူမှုအရေးတော်ပုံကာလကစတင်ပြီးတော်လှန်ရေးတာဝန်ကိုမစုံမနစ်ထမ်းဖို့တည်ဆောင်လာခဲ့တဲ့အတွက်မြန်မာပြည်သူတွေလူငယ်တွေကလေးစားမှုယုံကြည်မှုထားရှိသလိုဆရာနာရှင်စန့်ကျင်ရေးပြည်သူအရေးတော်ပုံကြီးအပိသက်အောင်ပွဲခံတဲ့အထိတော်လှန်ရေးညီနောင်အင်အားစုများနဲ့လက်တွဲပြီးရှေ့ဆောင်ပါဝင်ဖို့လဲပြည်သူအလုံးကအားကိုးမျှော်လင့်ကြတယ်လို့ပြည်ထောင်စုဝန်ကြီးဦးကြီးမွန်ကပြောပါတယ်ဒါအပြင် ABSDF ကို88မျိုးဆက်လူငယ်တွေကတည်ထောင်ခဲ့တယ်လို့ PDF ဆိုရင်လည်း2021ခုနှစ်ຫນွေဦးမျိုးဆက်လူငယ်တွေကတည်ထောင်ခဲ့တာဖြစ်တယ်ဆိုတာနဲ့ဆရာနာရှင်စနစ်စန့်ကျင်တိုက်ဖျက်ရေးတော်လှန်ရေးအလံတော်တလက်သေးကိုကန့်ဆောင်ကြသူချင်းဖြစ်တဲ့အတွက် ABSDF နဲ့ PDF ဟာညီကိုအရင်တော်လှန်ရေးအင်အားစုနှစ်ခုလို့ဆိုနိုင်ကြောင်းတောင်းလာမှာဖော်ပြခဲ့ပါတယ်PDF တက်မတော်ထူထောင်နိုင်ရေးအတွက် ABSDF ညီနောင်တွေကအားပေးကူညီခဲ့တယ်လို့ဒီကနေ့ပြည်သူခုခံတွန်းလှန်စစ်ဆင်နွှဲရမှာလဲစစ်မြေပြင်မှာအတူတကွလက်တွဲတိုက်ပွဲဝင်နေကြပြီးဖြစ်တယ်။အမျိုးသားညီညွတ်ရေးအစိုးရ NUG နဲ့မြန်မာနိုင်ငံကြောင်းသားများဒီမိုကရက်တစ်တပ်ဦး ABSDF တို့ဟာနိုင်ငံရေးစစ်ရေးဘက်ပေါင်းစုံမှပူးပေါင်းဆောင်ရွက်နေကြတာဖြစ်တယ်လို့လည်းဦးဟီမွန်ကပြောပါတယ်။တော်လှန်ရေးအင်အားစုတွေပေါင်းစည်းမိတဲ့အခါမှာအကောင့်နဲ့တော်လှန်ရေးမြစ်ကြီးအနေနဲ့လူသက်အကြမ်းဖက်ဆင်အာနာရှင်အမိုက်တရိုက်တွေကိုရှင်းလင်းတုတ်တင်ဖယ်ရှားနိုင်မှာဖြစ်တယ်ဆိုတာယုံကြည်တယ်လို့ဖော်ပြထားတာကိုတွေ့ရပါတယ်ဆလတ်တင်ဆက်ပေးမှာကတော့နိုင်ငံတကာအသိုက်အဝန်းအနေနဲ့မြန်မာပြည်သူတွေကိုကိုးစားပြုတဲ့ CRPH NUG နဲ့ထိတွေ့ဆက်ဆံပြီးတော့ဒီမိုကရေစီနဲ့တရားမျှတမှုရှိစေရေးကြိုးပမ်းရမှာပူပေါင်းဆောင်ရွက်မှုမြင့်တင်ရမယ်လို့တမတ်ကြီးဦးကျော်မုထွန်းပြောကြားလိုက်တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်နိုင်ငံတကာအသိုက်အဝန်းကုလသမဂ္ဂကိုယ်စားလှယ်တွေနဲ့နိုင်ငံတကာပါလီမန်များအဖွဲ့အစည်းတွေနဲ့မြန်မာပြည်သူတွေကိုကိုးစားပြုရည်တည်နေတဲ့ CRPH NUG တို့နဲ့ထိတွေ့ဆက်ဆံပြီးတော့မြန်မာနိုင်ငံမှာဒီမိုကရေစီနဲ့တရားမျှတမှုရှိစေရေးကြိုးပမ်းရမှာပူးပေါင်းဆောင်ရွက်မှုမြင့်တင်ဖို့ကုလသမဂ္ဂဆိုင်ရာမြန်မာအမျိုးရင်းကိုယ်စားလှယ်တမတ်ကြီးဦးကျော်မုထွန်းကပြောကြားလိုက်တာပါကုလသမဂ္ဂအထွေထွေညီလာခံမှာဇွန်လ22ရက်ကပြုလုပ်ခဲ့တဲ့ကုလသမဂ္ဂအမျိုးသားလွှတ်တော်များနဲ့နိုင်ငံတကာပါလီမန်များအဖွဲ့အစည်းအပြည့်အလန့်အထောက်အကူပြုခြင်းဆိုင်ရာဆွေးနွေးပွဲမှာအခုလိုပြောကြားလိုက်တာပါတမကြီးဦးကျော်မိုးထွန်းကနိုင်ငံတကာအသိုက်အဝန်းကုလသမဂ္ဂကိုယ်စားလှယ်တွေနဲ့ IPU အနေနဲ့မြန်မာပြည်သူတွေကိုကိုးစားပြုရည်တည်လျက်ရှိတဲ့ပြည်ထောင်စုလွှတ်တော်ကိုးစားပြုကော်မတီနဲ့အမျိုးသားညီညွတ်ရေးအစိုးရတို့နဲ့ဆက်လက်ထိတွေ့ဆက်ဆံပြီးတော့မြန်မာနိုင်ငံမှာဒီမိုကရေစီနဲ့တရားမျှတမှုရှိစေရေးအတွက်ကြိုးပမ်းရမှာပူးပေါင်းဆောင်ရွက်မှုမြင့်တင်မှုတိုက်တွန်းလိုတယ်ဆိုတာနဲ့နိုင်ငံတကာအသိုက်အဝန်းနဲ့ကုလသမဂ္ဂရဲ့မြန်မာပြည်သူတွေအပေါ်အားပေးထောက်ခံမှုကအရေးကြီးတဲ့အခုချိန်ခါမှာမပြတ်ကွက်သင့်ဘူးဆိုတာနဲ့အဲ့ဒီလိုဆက်လက်ပြီးတော့တိုးမြင့်ဆောင်ရွက်တာဟာမြန်မာနိုင်ငံမှာတရားမျှတမှုနဲ့ဒီမိုကရေစီပေါ်ထွန်းမှုရရှိမှာလို့ခိုင်မာစွာယုံကြည်တယ်ဆိုပြီးပြောကြားလိုက်တာပါမြန်မာနိုင်ငံရဲ့အဖြစ်အပျက်တွေကစစ်တပ်အာဏာသိမ်းတာကြောင့်ဖြစ်ပေါ်လာတဲ့လူသားချင်းစာနာထောက်ထားမှုဆိုင်ရာကပ်ဘေးဖြစ်တယ်မြန်မာနိုင်ငံမှာကုလသမဂ္ဂအထွေထွေဆောင်ရွက်နေရာကုလသမဂ္ဂပြည်ညံစာရမ်းမှာကုလသမဂ္ဂရဲ့ပြည်သူများဆိုတဲ့စာသားနဲ့စတင်တဲ့အလျောက်ကမ္ဘာပြည်သူတွေကိုတတ်သိပြုတဲ့ကုလသမဂ္ဂအနေနဲ့ကျေလောင်ပြတ်သားတဲ့မြန်မာပြည်သူတွေရဲ့အတန်ကိုနားထောင်စီလိုတဲ့ဆိုပြီးတော့လဲတမ်းမတ်ကြီးကမိန့်ခွန်းထဲမှာထည့်သွင်းပြောကြားထားပါတယ်။ဒါအပြင်စစ်တပ်အုပ်ချုပ်မှုကိုအလိုမရှိမှုဖက်ဒရယ်ဒီမိုကရေစီပြည်ထောင်စုတည်ထောင်လို့မှုတွေကမြန်မာပြည်သူတွေရဲ့အတန်ဖြစ်တယ်။ပြည်ထောင်စုကိုစားပြုလွှတ်တော်ကော်မတီနဲ့အမျိုးသားညီညွတ်ရေးအစိုးရတို့ကပြည်သူ့ကိုကိုစားပြုရည်တည်တာကိုပြည်သူတွေကလက်ခံထားတယ်ဆိုပြီးတော့လဲပြောကြားခဲ့ပါသေးတယ်။
အကြမ်းဖက်စစ်တပ်ကလွှတ်တော်ကိုယ်စားလှယ်အများစုကိုတရားမဝင်ဖမ်းဆီးချုပ်နှောင်ထားပြီးတော့အ ਨੇ စုံလွှတ်တော်အမတ်တအူကအသက်သေဆုံးတဲ့အထိစစ်ဆင်မင်းမြဲခံခဲ့ရတဲ့ဆိုတာနဲ့အမတ်တွေရဲ့နေအိမ်နဲ့ပိုင်ဆိုင်မှုတွေကိုတရားမဝင်သိမ်းခဲ့တာသမရဦးဝင်းမြင့်နဲ့နိုင်ငံတော်ရဲ့အတိုင်ပင်ခံပေါ်ကိုဒေါအောင်ဆန်းစုကြည်တို့က2020ရွေးကောက်ပွဲတွေမှာဒုတိယအကြိမ်သက်တမ်းအတွက်ရွေးချယ်ခြင်းခံခဲ့ရပြီးတော့အကြမ်းဖက်စစ်တပ်ရဲ့တစားကန်ထိမ့်သိမ်းခံထားရတယ်လို့လည်းထည့်သွင်းပြီးတော့ပြောကြားခဲ့တာကိုတွေ့ရပါတယ်ခုတက်ခါတင်ဆက်ပေးမှာကတော့အကျန်းဘတ်စစ်တပ်ကတောက်ရီတွင်နေတဲ့လက်နက်ကြီးကြီးတွေကိုပစ်ချထားခဲ့တဲ့အတွက်ဒေသခံတွေဘိုက်နာဝမ်ပြက်ဝမ်ရှော်တာတွေဖြစ်ပေါ်နေတဲ့ဆိုတဲ့သတင်းမှာအကျန်းဘတ်စစ်တပ်ကကြီးရွာတွေထဲဆက်ကြောင်းထိုးပြီးပြန်ထွက်တဲ့အခါမှာပြည်သူတွေတောက်တုံးတဲ့ရီတွင်နေတဲ့လက်နက်ကြီးကြီးတွေကိုပစ်ချထားခဲ့မှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကတတ်သိနေတဲ့ကွပြောပါတယ်မကွေးတိုင်းကံကောခရိုင်စောမြို့နယ်အတွင်းကအချီရွာတွေကိုစစ်ကြောင်းထိုးခဲ့တဲ့အကြမ်းဖက်စစ်တပ်ကကြီးရွာကနေပြန်ထွက်တဲ့အခါမှာခုလိုမျိုးလက်နက်ကြီးကြီးတွေကိုပစ်ချထားခဲ့တာပါဒေသခံတွေကရေတွင်းကရေကိုတောက်ရင်းဘိုက်နာဝမ်ပြက်ဝမ်ရှော်တာတွေဖြစ်နေတဲ့အတွက်ရေရင်းကိုမတင်ကားလို့တန့်ရှင်းရေးလုပ်ရကနေအခုလိုလက်နက်ကြီးကြီးတွေကိုဂျွန်လ21ရက်နေ့ကတွေ့ခဲ့တာဖြစ်ပါတယ်ဒါကပြည်သူတွေကိုဒုက္ခပေးနေတဲ့စစ်ခွေးတွေရဲ့ထူးခြားတဲ့နောက်နီးလန်တစ်ခုပါဒါကြောင့်ကိုဒေတာကိုပြန်ပြီးဝင်ရောက်တဲ့အခါမှာဒေတာကန်ကာကွယ်ရေးတပ်ဖွဲ့တွေရဲ့နင်းမြေရှင်းလင်းရေးတွေကိုပူပေါင်းပြီးတော့ဆောင်ရွက်ဖို့လိုရဲလို့စောဒေတာစီရေးဆောင်ကြည့်သူက PPS Spring ကိုပြောကြားထားတာပါ။တောက်ရေကန်နေတဲ့လက်နက်ကြီးကြီးတွေကိုထည့်သွင်းခဲ့တဲ့အကြမ်းဖက်စစ်ကောင်စီတပ်တွေကမေလ22ရက်ကကြောက်ထုပခုတ်ကူမြို့အကြမ်းဖက်စစ်ကောင်စီကာဒန်အပြန်လုံခြုံရေးကင်းယူတဲ့အဖွဲ့တွေဖြစ်တယ်လို့ဒေတာကန်တွေကပြောကြားထားပါတယ်။အကြမ်းဖက်စစ်ကောင်စီကဂံကောနဲ့ထီလင်းမြို့နယ်တွေမှာစစ်ကြောင်း၃ကြောင်းနဲ့နေမြီကျူးကျော်ထိုးစစ်တွေလှုပ်ဆောင်နေတာလည်းဖြစ်ပါတယ်မြန်မာနိုင်ငံမှာလွတ်လပ်သောစုံစမ်းစစ်ဆေးမှုယင်းတရား IMM ကိုတိုးမြှင့်လှုပ်ဆောင်တော်မယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံရုံးကသတင်းထုတ်ပြန်လိုက်တဲ့ဆိုတဲ့သတင်းကိုဆက်လက်ပြီးတော့တင်ဆက်ပေးပါမယ်ကုလသမဂ္ဂရဲ့မြန်မာနိုင်ငံဆိုင်ရာလွတ်လပ်သောစုံစမ်းစစ်ဆေးမှုယင်းတရား IMM ကိုပံ့ပိုးကူညီတာမျိုးအပါအဝင်တာဝန်ယူမှုတာဝန်ခံမှုရှိစေရေးတိုးမြှင့်ဆောင်ရွက်တာတွေကိုဆက်လက်ပြီးတော့လှုပ်ဆောင်မှာဖြစ်ပြီးတစ်ဖက်မှာလည်းမြန်မာနိုင်ငံကိုငြိမ်းချမ်းရေးနဲ့ဒီမိုကရေစီလမ်းကြောင်းပေါ်ပြန်လည်ရောက်ရှိရေးဆက်လက်ပြီးတွန်းအားပေးသွားမှာဖြစ်တယ်လို့မြန်မာနိုင်ငံဆိုင်ရာအမေရိကန်သံရုံးကဒီကနေ့သတင်းထုတ်ပြန်လိုက်တာပါ။ဒါ့အပြင်အကြမ်းဖက်ဆင်ရနာရှင်အဖွဲ့အစည်းက2021ခုနှစ်ဖေဖော်ဝါရီအာဏာသိမ်းမှုကစပြီးတပ်ဖြတ်ခံခဲ့ရတဲ့အရက်သားပြည်သူ2000အထက်အမေရိကန်နိုင်ငံအနေနဲ့ဝမ်းနည်းပူဆွေးရတယ်လို့လည်းဖော်ပြထားပါတယ်။အကြမ်းဖက်စစ်တပ်ရဲ့မြန်မာပြည်သူတွေအပေါ်ကျူးလွန်ခဲ့တဲ့လူမဆန်ကြမ်းကြုတ်ရဆက်မှုတွေကိုအကြမ်းဖက်စစ်တပ်အတွင်းကတာဝန်ရှိသူတွေကိုတာဝန်ယူမှုတာဝန်ခံမှုရှိစေရေးအပူတပြင်းလိုအပ်နေတဲ့ဆိုပြီးတော့လဲမိမောင်းထိုးဖော်ပြထားတာကိုတွေ့ရပါတယ်။အမေရိကန်အစိုးရအနေနဲ့အကြမ်းဖက်စစ်ကောင်စီကအာဏာသိမ်းယူပြီးချိန်ကစလို့မြန်မာစစ်တပ်စစ်ကောင်ဆောင်တွေနဲ့သူတို့ရဲ့ဘဏ္ဍာအကျိုးစီးပွားတွေကိုအရေးယူပိတ်ဆို့မှုတွေပြုလုပ်တာနိုင်ငံတကာဘဏ္ဍာရေးစနစ်တွေကိုမဝင်ရောက်နိုင်ရေးဟန့်တားတာတွေကိုလှုပ်ဆောင်ထားတယ်လို့လဲထုတ်ပြန်ထားတာကိုတွေ့ရပါတယ်။အခုထုတ်ပြန်ကြမ်းမတိုင်ခင်လေးမှာအမေရိကန်သံရုံးက Facebook profile ကိုအနှံ့ရောင်အဖြစ်ပြောင်းခဲ့တယ်လို့ထုတ်ပြန်ခဲ့တဲ့ရုပ်သံဖိုင်မှာလည်းအနှံ့ရောင်နောက်ခံနဲ့ဖော်ပြခဲ့တာကိုတွေ့ရပါတယ်။ဒီကနေ့မှာအမေရိကန်သံရုံးက profile အနှံ့ရောင်ကိုအရင်ဦးဆောင်ပြောင်းလဲခဲ့တာဖြစ်ပြီးတော့အဲဒီနောက်မှာမြန်မာနိုင်ငံဆိုင်ရာဥရောပသံမဂ္ဂသံရုံး၊အီတလီသံရုံးအပါအဝင်သံရုံးတွေကဇက်တိုက်ဆိုသလိုပဲအနှံ့ရောင် profile တွေပြောင်းလဲခဲ့တာကိုလည်းတွေ့ရပါတယ်။ခုနောက်ဆုံးအနေနဲ့မြန်မာနိုင်ငံတော်ဝန်ကလူမျိုးပေါင်းစုံဘာသာပေါင်းစုံပါဝင်တဲ့ဆင်အာနာရှင်အမြင့်ပြည့်ချေမွန်ရေးလူထုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးပါတော့မယ်။ရေမပင်ခရိုင်ရဲ့ဆလင်းကြီးမြို့နယ်မြောင်ချမ်းနဲ့ရေမပင်မြို့နယ်အရှိချမ်းပူပေါင်းထားတဲ့ရွာပေါင်းစုံတပိတ်စစ်ကြောင်းကအကြမ်းဖက်စစ်တပ်ကြာရှုံးရေးအဖြစ်468ရက်မြောက်ဆန္ဒပြတပိတ်ကိုပြုလုပ်ခဲ့ပါတယ်။ဆန္ဒပြပြည်သူတွေကငါတို့အားလုံးအကျဉ်းသာဆင်အာနာရှင်ရှင်ဝါကိုထိုးဆိုင်မဲ့တမဏိဒါဆိုတဲ့စာသားကြီးကင်ဆွဲပြီးတော့ဆန္ဒပြချီတက်ခဲ့တာပါ။ဒီလိုဆန္ဒပြခဲ့တာဟာနည်းမြေမငြိမ်သက်မှုတွေကြားတဲ့ကပဲအကြမ်းဖက်စစ်တပ်ကြာရှုံးရေးချီတက်ခဲ့တာဖြစ်ပါတယ်။စကိုင်းတိုင်းရင်းမပင်ခရိုင်ဆလင်းကြီးမြို့နယ်ရဲ့တော်လန်ကျောင်းသားတွေကဆင်အနာရှင်ကြာရှုံးရေးဆန္ဒပြတပိတ်ကိုဒီကနေ့မှပြုလုပ်ခဲ့ကြပါတယ်။ဆန္ဒပြပွဲကိုဆလင်းကြီးမြို့နယ်ရဲ့ကျောင်းသားများတမကဘက်ကသားများအဖွဲ့ချုပ်ကဦးဆောင်ခဲ့တာဖြစ်ပြီးတော့တော်လန်ရဲတဲ့သူတွေအတွက်တိုင်းပြည်အသက်ရှိရေးဆိုတဲ့စာသားကိုကင်ဆွဲပြီးဆင်အနာရှင်ကြာရှုံးရေးဟစ်ချွေးမှုတွေနဲ့ဆန္ဒပြတပိတ်ပြုလုပ်ခဲ့တာပါ။ဒါကတော့ဂျော်လာ22ရက်နေ့သတင်းတွေနဲ့လူမှုဆန္ဒပြပွဲသတင်းတွေကိုစုစည်းတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကျေးဇူးတင်ပါတယ်ရှင်။မြန်မာနိုင်ငံသူနိုင်ငံသားအပေါင်းစိတ်ရောကိုယ်ပါလုံခြုံငြိမ်းချမ်းကြပါစေကြောင်း PPTV အဖွဲ့သားများကဆုတောင်းမေတ္တာပို့သလာရပါတယ်။
ยังคู่เชียร์ซาบีตายนานีน้องเอฮาซูรีปิดูกากอยตามรอปิดียาตาดารีเนปิดูลูดูโดเย่เชียร์โฮมีลาเร่ไต้หวันในนิโก้เทนซ่าปิดตามมาพิบาร์เร่ปฐมาอุจวะมอยามันเลลามัยတွင်စစ်ကားအစီးတရာပါရှင်တန်းနှင့်ရှေပြေးကားများမိုင်းဆွဲတိုက်ခိုက်ခံရပြီးစစ်သား3ဦးတေဆုံးကအများအပြားထိခိုက်ဒဏ်ရာရတဲ့တွင်တင်ဆက်ပါမယ်။မอยามันเลลามัยတွင်စစ်ကားစီးတရာပါရှင်တန်းနှင့်ရှေပြေးကားများကိုဒေသခံကာကွယ်ရေးတပ်ဖွဲ့များကယနေ့ဇွန်လ21ရက်နေ့တွင်အချိန်ကြီးမိုင်းဆွဲတိုက်ခိုက်ခဲ့ပြီးစစ်သား3ဦးထပ်မံတဲ့တေဆုံးကအများအပြားထိခိုက်ဒဏ်ရာရှိခဲ့ကြောင်းမြောင်မျိုးနယ်တော်လှန်ရေးတပ်ဖွဲ့ MRA ထံမှသိရတာပါ။ယနေ့နက်10နာရီခန့်အချိန်တွင်မုံရွာမန္တလေးလမ်းမိုက်မှဖြတ်တန်းသည့်စစ်ကားအစီးတရာပါရှင်တန်းကိုလုံခြုံရေးယူရန်ရှေ့ပြေးထွက်ခွာလာသောစစ်သား15ဦးတင်ဆောင်လာသည့်ကားတစ်စီးကို MRA စကိုင်းခရိုင်တိုင်းရင်းငါမှ6ဦးနှင့်မြင်းမူမြို့ကြားတွင်မိုင်းဆွဲတိုက်ခိုက်ခဲ့ပြီးထိခိုက်ဒဏ်ရာရရှိသူများအပြားရှိကြောင်းသိရပါသည်။နနက်17နာရီ30မိနစ်တွင်မုံရွာမန္တလေးလမ်းမိုက်ရှိမြင်းနေရွာနှင့်မင်းရွာကြားတွင်စစ်ကားအစီးတရာပါရှင်တန်းကို MRA စကိုင်းခရိုင်တိုင်းရင်းငါမှပရိဒါမိုင်းများဖြင့်ပောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်သား3ဦးတေဆုံးကအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပြီးစစ်တပ်ကလက်နက်ကြီးလက်နက်ငယ်များဖြင့်ပြန်လည်ရန်တပ်ပစ်ခတ်ခဲ့ပြီးကင်းဘုံဝင်နေသောစစ်သားများကိုစစ်ရင်တန်းပေါ်မှစစ်သားများကအော်ဟစ်ဆဲဆိုသွားပြီးတေဆုံးစစ်သားယုံလောင်များနဲ့ဒဏ်ရာရသူများကိုအင်စည်းကားဖြင့်တေဆောင်သွားကြောင်းသိရပါသည်။မိုးလဲတနအိခန့်တွင်အဆိုပါစစ်ကားအစီးတရာပါရှင်တန်းကို6ဦးနှင့်မြင်းမူမျိုးအကြားတွင် MRA စကိုင်းခရိုင်တရင်ကမှပရိဒါမိုင်းဖြင့်ထပ်မံပောက်ခွဲတိုက်ခိုက်ခဲ့ပြီးစစ်သားအများအပြားထိခိုက်ဒဏ်ရာရရှိခဲ့ပြီး MRA တပ်ဖွဲ့ဝင်များကအထူးအကဲမရှိပြန်လည်ဆုတ်ခွာလာနိုင်ကြကြောင်းသိရပါတယ်ဆက်လက်ပြီးဖားကတ်မြို့နယ်မစိုးရံအချုပ်ထောင်တွင်တပ်ဆွဲထားသောစစ်ကောင်စီတပ်ဖွဲ့ကို KIA ပူးပေါင်းတပ်ဖွဲ့တိုက်ခိုက်တဲ့သတင်းတင်ဆက်မှာပါကချင်ပြည်နယ်ဖားကတ်မြို့နယ်မစိုးရံကြေးရွာရှိအချုပ်ထောင်တွင်တပ်ဆွဲထားသောအကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ကိုယနေ့ဇွန်လ22ရက်နေ့မနက်4နာရီခန့်တွင်ကချင်လွတ်မြောက်ရေးတပ်မတော် KIA နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကလက်နက်ကြီးဖြင့်ပစ်ခတ်တိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါသည်။ KIA ပူးပေါင်းတပ်ဖွဲ့ကဥရုချောင်းတပ်ဖက်ကမှနေ၍လက်နက်ကြီးများ short တိုက်တုံးဖြင့်အချိန်ရင်20ခန့်ပစ်ခတ်ခဲ့ကြောင်းလက်နက်ငယ်များဖြင့်အပြန်အလှန်ပစ်ခတ်မှုများရှိကြောင်းဒေသခံများထံမှသိရှိရပြီးစစ်ကောင်စီတပ်သားထိခိုက်ဒေဆုံးမှုရှိမရှိကိုကနအူးမသိရသေးပါဘူး။ပြည်ပြည်တွင် PDF များလိုက်ပါလာသောဖော်ကားတိုက်ခိုက်ခံရပြီး12ဦးကြာဆုံးကဒဏ်ရာများဖြင့်3ဦးဖမ်းဆီးခံရတဲ့တွင်ဆက်လက်တင်ဆက်ပါမယ်။မကွေတိုင်းပွင့်ဖြူမြို့နယ်ပသိမ်မုံရွာလမ်းမဲဆလီတရားတွင် PDF များလိုက်ပါလာသောဖော်ကားတစ်စီးတိုက်ခိုက်ခံရပြီး PDF 12ဦးကြာဆုံးကဒဏ်ရာများဖြင့်3ဦးဖမ်းဆီးခံရကြောင်းရဲတရင်ရင်းမြစ်များထံမှသိရပါသည်။ယနေ့နေ့နဲ့ PDF များလိုက်ပါလာသောဖော်ကားကိုစစ်တပ်မှဘုံမူးမင်းပိုင်စိုးအဖွဲ့ကစစ်ဆေးခြင်းပြစ်ခတ်မှုဖြစ်ပြီးအပြန်အလှန်ပြစ်ခတ်ခဲ့ကြောင်းရင်းမှာပောက်ကွဲပျက်စီးသွားပြီးကားပေါ်ပါ PDF 12ဦးကြာဆုံးကြောင်း3ဦးအရှင်ဖမ်းမိတော့လဲ2ဦးမှာအသက်အန္တရာယ်ဆိုးရင်ရသည့်ဒဏ်ရာများရရှိကအခြေအနေဆိုးရင်ရကြောင်းပွင့်ဖြူမြို့နယ်ရဲမှုဝင်းဦးအဖွဲ့ကလာရောက်စစ်ဆေးကြောင်းသိရှိရပါတယ်ဖော်ကားပေါ်တွင်လက်နက်25လက်ပါပြီး19လက်ပျက်စီးသွားပြီး6လက်မှာအကောင်တိုင်းကျန်ရှိကြောင်း40မမဘုံးသီးလောင်ချာမှာပျက်စီးပြီးစစ်တပ်နှင့်ရဲကအလောင်းများနဲ့လက်နက်များကိုသိမ်းဆည်းကြောင်းရှင်းမဲစလီတရားတွင်လုံခြုံရေးများတင်းတင်းကြပ်ကြပ်ချထားကြောင်းသိရှိရပါသည်ခင်ဦးတွင်ရေဦးရဲစခန်းမှရဲမှုဦးထွက်ခိုင်ပါဝင်ရဲ12ဦးလိုက်ပါလာသောဖော်ကားပြစ်ကတ်ခံရပြီး12ဦးလုံးတေဆုံးလက်လက်17လက်သိမ်းဆည်းရမိတဲ့တရင်တင်ဆက်မှာပါစကိုင်းတိုင်းခင်ဦးမြို့နယ်ကန်တစ်ရွာအနောက်ဘက်မူးချောင်းတရားအနီးတွင်ခင်ဦးမြို့မှထွက်ခွာလာသောရေဦးရဲစခန်းမှသူရဲမှုဥထုတ်ခိုင်အပါဝင်ရဲ12ဦးလိုက်ပါလာသောဖော်ကယနေ့နေ့9နာရီ30မိနစ်အချိန်တွင်ပြစ်ခတ်တိုက်ခိုက်ခံရပြီးကားပေါ်ပါရဲ12ဦးလုံးအလုံးတေဆုံးသွားကြောင်းဒေသခံကာကွယ်ရေးတပ်ဖွဲ့များထံမှသိရပါသည်။စကိုင်းတိုင်းဒေသကြီးရွှေဘိုခရိုင်ခင်ဦးမြို့နယ်ခင်ဦးရေဦးမြင်းတောင်ကျေးရွာလမ်းတွင်လမ်းကြီးကောက်ခံပြီးခင်ဦးဘက်သို့မြေသက်စကတ်ကားဖြင့်ပြန်လာသောသူရဲမှုဆုထုတ်ခိုင်အပါဝင်ရဲ12ဦးကိုခင်ဦးကန်တဲ့တရားအနီးတွင်ခင်ဦးပကဖနှင့်မြေပြင်ကကာကွယ်ရေးတပ်ဖွဲ့များကတိုက်ခိုက်ရာအလုံးတေဆုံးပြီးလက်နက်17လက်ကိုတိမ့်ပတ်ရရှိခဲ့ခြင်းဖြစ်ကြောင်းအသေးစိတ်ဆက်လက်ထုတ်ပြန်မိဖြစ်ကြောင်းသိရှိရပါသည်အဆိုပါတိုက်ခိုက်မှုကို NLGRF အဖွဲ့ရောင်နီပျောက်ကြားအဖွဲ့မြို့နယ်ပကဖအဖွဲ့နှင့်အခြားလူကယ်အဖွဲ့အစည်းများကဝိုင်းဝန်းပစ်ခတ်တိုက်ခိုက်ခဲ့ခြင်းပါနောက်ဆုံးအနေနဲ့မြို့သားညီညွတ်ရေးအစိုးရပြည်ထောင်စုနှင့်လူဝင်မှုကြီးကြပ်ရေးဝန်ကြီးဌာနက
2022年6月23日，ソラナサンナヤヤソネトビアネピドクガントランセタレンチャラディゴテンサベタマバ。アナデンジャパセオスイピドルルウボアジャンパピネパシタカイタピアネムミヤゴピドルルディアロンガアタシンタンヤイドアミミゴミミクガンカゴエパングエヤピドクガンセピベタファシスワゴセノエリアシバディタレンチャラミヤヤナサティヤチョラナタオナサンナヤネイドエセカウンセタパウエディアタサウティソンビティカタヤヤシドナサコナウティクガンタカイナゲバレ。เสียอนาคตเสด็จแม่มาบีบมาบีดันชงเย็นเนี่ยฟาดไว้บีรังซูปอบเอาเยอะเนี่ยนี่ตอนสนามบีดลูดูตะเพิกใจบ่แม่กะปีเนี่ยเนี่ยตันติดตาจีแม่มาพี่ปอบเอาเลียชีบาร์เลยมีบีมาจะคุยด้วยตื่นเช้าแล้วแม่แทบปูยิบพี่ปอหน่อยมาเลยครับ今天在看做米的 Solan Voice Television 版红魔宫给三进行，刚才都给在台湾刚毛短短的 He Public Voice Television 版红眼进行，今年一眼睛刚毛变，刚不阿乌吉暖嘎嘎忙比的 Pretorianism 指出去，嘎嘎指引，刚来闽南的阿金丁去啊，端的石丁石罗云，当比当打歪，刚歪给乌那歪的啊，出错呐。ทุนในนาในโซนดิ่งลำปีตอมตอมโตห่านจำนบนาเละกำตัดนบนาลุงตังเป็นปริทูเรียนิซมกิจิฮีฮีปริทูเรียนิซมจิกำมาเป็นนิดังโรแมนเอ็มพารากุมปีเตหุนลายะกาลกับนำขัดเตมินอฮีฮีโรแมนคุมปีเตหุนลายินกำไว้ใส่มากายเตโพลิติชันเตอจิงอาเกมดิ่งอาไว้ปวกอากิบยากาลกับเตอตัวมาอมยาดาตัวกาลกับเตเป็นปริทูเรียนกัดกิจิฮีตัว Pretorian Guard กากาเตยินอามาวนเซบจิงอฮีกัมบกายเตอจิงอเก็บดิงจิทูปันรามปยาลินอามาวเลอามาวทูกิเปตอมูยินอามาวเดลอกัมบุบกุมปีเตฉัดลุมสวามลุมอามาวทูมังดิงมีเตมกายปันมุนปยาจิบังเอ็นนกัมตางเออุฮีตูฮุนจางเอนาฮี Pretorian ลุงตังจิเป็นกากาเตยินกัมบุบไวกิอุงนาไวทูเลลาตอมๆเตยาอาทิตย์โสขัดบังอินกิไงสุนะต่างปีต่างตาไว้กำบุบไว้ตอมตอมเตะทุกเอ็นตัดนะเปียงนะกิปุ่มเฮลนะอ่ะฮีฮีตัวบังอ่ะอากำตั้งกาลกับมังปีเตอินอามาเป็นกาลไว้มิลิทรีแบกทำโลอินกำบุบมิลิปีเตปอลิตีอีไว้ตอมตอมละมาซงกาลกับอ่ะฮิโลมิปีเตสางอินอาทิตย์โสอาไว้หอมเสียมโสดิ่งอินกิอุ่มหมอกีเกอุฮีฮิดันเตเป็นกำไว้มาไกลเตียน democracies ทุจินทุไปปีเตตุงอาจีต่างนะอัจฉริยมหุนกำไว้ต่ออามวนไว้กิปอนาเลียนปีเตออมเหล่านะกำไว้มาไกลเต politicians เตเลกาลกับมังปีเตกิกาลากิจบซิมนาจีเตอาเปียงเทยพดยาคีฮิบังอินกาลกับเตียหูจับนะอาเข้านากำเตอาไว้แคมเปลกาลกับเตทุกิมปีนะอาฮีเกเลพาลนาทุปีแซมแซมฮีอาจารย์เด็กินกำไว้กี่องนาไว้เลยสุ่มเลยสุ่มจ้องนาไว้จีบังอ่ะบ่อยนาเลียนปีเอาอมจางินกาลกาเตถูเราต่อไว้ขัดเปลวๆนางอนกี่ไว้หอมเชยเราซาดงกี่ตุงเชยฮีแกนแต่นายินปากีสถานกำบังเฮเลอัตวาเดโมคราซีกิจิยากี่แต่นาอิเล็กชันอมินกาลกับยูนิฟอร์มอสิลเราขัดกำบุบมาไกอาหิหางินอากำบุบอัวกำไว้ทวายแคมเปลอโพลิติคัลซิสเต็มแคมเปลอัวปากีสถานกาลกาเตยฮุซาบนาโตอากิซอมโลอมโลพยาฮีตัวบังมุนเลกัมเตยากัมเลมินามาดิงอาเซมดิงเตโพลิติชันเตยินกาลกาเตหมายอบยักโลอุพมอเดนฮีกาลกามังปีเตทุเนนาอเลตเป็นนากัมคาดินบอลิเวียกัมอฮีฮีบอลิเวียกัมสวาตังนาอังอาโซอุกุมตุลคัสเกียซอมนีแลงาอากิปานินตูนีจังดงซาเลซอมกวาเลทุมเวบังอากาลกาเตอุนอุณาบุรุนานัทวักโตแง่แง่กูฮีกรรมกายปีอาเซมน้อมกาลกามังคาดิน
ชิลีกัมการกามังปีออกัสโตพินิชิอะฮิฮิอามาเป็นชิลีกัมปุบตุลคัดสกวาสมสกิลาชุมปันตุลคัดสกวาสมกวาดงนาโอเคอามาสลามินกัมปุบการกามังปีจีซาโตตุลคัดสกวาสมสกิลาชุมปันตุลคัดสกวาสมเยลคัดอุกจิพีตัวคิดจังอินทุกคนปีขัดแกลินตัวทุกคนปีเป็นมีปีแต่ทุกปีนะรีเฟรนดัมโซทอทูโตบอลตอมินอามาเลียมากัมบุบกุมปีประธานินกิตังกวาตุลคัดสกวาสมเยลคัดปันตุลคัดสกวาสมกวาดงโอเคตุลายตังมามาอินเจ้ากัมเลเนมากัมบุบปียาการกาเตเลอามาตัวอักิปอลนวมมีปอลคาเตยินอามาอุกนาฮุซาบนานวายากัมบุบมีปีแต่อาคังอาคังอินห้องอุกคุมจอนนดิ้งลำปีตอนต่ออาหารแจ่มลายตะกุอะฮีฮีฮิบังอ่ะกาลกามิสกเตเลอามาต่ออากิปอลคอมกิปอลนะมิมาลเตขุดสุงปานินมิปีเตสวาตากดิ้งเป็นอโลเทโลอากิสัมเปิลมอทูอะฮีฮีตุนยาดิ้งฮิซาจินีไม่กันละมาจงกำไว้ตัวกิไซเทหวยกำมาลดังตอนเตกิกุมแจ่มลายนี่นาเทเบนอบูกำมาลเตจงหงจะสกุลจิดำตะกินกิมุกิงนี่อาส่งลาสายคังคำเล่นแต่ลาเช่ต่อตาสูบอนอกจากส่งคลายบาลาสายน่ะพี่พี่เดวิดพูดเวดเดอร์สุดยอดทายาพี่บาสิลาสายอาคายุเลนุ่ยทางเงี้ยเกี่ยทางเว็บบ้านไทยดัสเปลันเดลพายุและอาไอโคเย็นนันพิโนมาลอทับพลอบาสิลาสเปลันอวิตองละปาวน้ำเมื่อเว็บพีดีเอต่อไทยโอเว็บนี่ยาเยชิทัลันเดลลูกเกพีดีเอต่ออัลเวนอเยียอเมโกมาดายันตูเบมันนันตูบาอันไตลอนลอนออันยุจิลำไลที่คังคูจงคอลอเวดาสเปลันนอลอนิทุนนิชินินในพันตาบกอทองตาไกยูข้าคำเล่าขึ้นสมาตาขลังปีเดียตาไทยลาวใช้เอาไว้เนี่ยยังชินหน่วยเด็กขึ้นสมาไกก่อนดูหลังท้องอําอดีข้อทุบออกมาพิเวนอโลกปีเดียก็เลยยังอยากออกไม่กงมันทายันตูเบมันนันตูบางอันไต่หลังน้องสบสบหูข้างกันหัดดูลำไส้ที่ข้างคู่จงดูว่าลสีหลังน้องลาส่งชิลีดังลินิงข้าปัตตาวิยังชิฮูบหลังท้องบ้าสับกลางสอกงโอลาเวดาซิโลทลังควายนั่งขามาเวฟอร์มาชันอาอาเลโกนิทุนิชินีในเลนในยูนาปะเดะปะชันดาตาวไกสะพายสมายูมาบาดในท้องสกุลขันอาคาอาคุจงปีเดียตาขลังลาเชนิยาเยชินเวอมันยาอากายจงยูติยาบาซิโลเบนอดูเดอมโอดีขอทูบาวงปาเวโลกาปีดีเอนอดีอากาลเวเยียอมันอากายจงโนติยาบาซิโลใช่ออกมุมาออกกี่ตัวมาบาท้อนน่ะช่องตัวมาดาวยันตัวเบมันนันตัวบาอันตันเวลล์น่ะลำไส้ที่ขังคุจงดูว่าลักษณะขอลอยได้ล่ะมีอันไลน์ตาคุยต่อไปยังกองสีสักก็สาสลุยได้บ่อยมาบากาโกน่ะเดทที่ขังไงตันนู่อจงอัพลงละกาเดทต่อไงตันนู่อจงขอมามันนี่ตัวอัลลูดูอัคามเวเวอคุจงสับปะกลันลาท้องลาเชยปะกอท้องโอเวโกมาดาตียาคำเล่นพี่แกพี่บีอาเกบาลานอลำไส้ที่ขังคุจงขอช่องช่วยเวดาสไคลน์สีล้อชอกงอุกคำกล่าวของดูคุกล่ะมาวิ่งขันตันนันดีสกาสเกอออทองอดีดาคงคอนทีออทาวีอันยาลอนดานน์บักคำคำล่ะสวดตีเดนน์บักเชติกล่ะอ่างมวยกันยาลอนน์อ๋ออาบ้าอ่างอันจวนนันดีลอยดาสกันนอสีล้อจังโบอ่างเข้าอ่างโบชันเจตันนลาคำคำล่ะสปักลังคอมตีน์ปงชันมาพิวยูวันดูหลังทางกูจวนดีลูราอันไหนอ่างว่าละจวนนันดีเด็กกันยาเชชงก็มาพิบาลานน์ลอยดาสกันนอสีล้อ
อายุน้องเมื่อเวอชั่งอัตราขอตนุอจงอพลลาเชนะเมื่อต่อไปยังสับกลันหลอกโอเวงเดี๋ยวมาชมมานุชาขอพี่แอพี่บีอาโอเวนอดีข้าโอ้ก็ล้อลาข้อลาวายนีลาข้าโออุจจอมโมทนาพี่จะได้ล้อเวสักครั้งสับกลันน้องสิล้ออัชชาอัตราขอตนุอจงอพลลาเชนะคำยามาพันโยเมื่อต่อไปยังสับกลันหลอกโอเวงสับลีปลาตันเดียโยพี่แอพี่บีอาโอเวนอดีลาส่งชิดตันตังคาปัตโตเวข้าโอ้ก็ล้อในเรื่องคู่กลางบาชัยเดชคำยามาสมะอัตุมุขิกษาเดชสปอปลีสอตาสอโกงโอข้าโอ้ก็ล้อสมะอธิมยามากุขิกษาตรอคู่อุจอมุทนาพีจะได้ล้อเวดาสคลายนอสีล้อละบ้าก็เดี๋ยวความปนุต่อไปยังสับกลันเนาะมาในท่าคอนยูคำยามาพันปริบคาเดียคำคำลำบ้าโอเดียสตัดดาวมาบ้าโอเวย์ยายกงโอเคค่ะอาจารย์อัตโต้แต่นู่อาจารย์อพรลาเชคอเมื่อท่าบ้าเวต่อไปยังสับกลันกงเมื่อพี่ไงพี่บีอามาชมมานุชาลเนาะตลอดคู่คอลเวดาซิลล์อาเซียนน้อละบากอเดความปนุต่อไปยังอคูกลันโยทัยดีสอโกงโอมะแก่ทองลนิสเปลตอพังคูขอสมานายอเวกงสอออทายโยชองถ่วยมออกีเวกงคอมญมาคำลันเตนอวงคีเวบากอเดความปนุสะโพสุคูคังกังหดูเดสนเนออมออดูยุ่งเวออทาเวนออุซอมอทุนคอลอเวดาซิลอสปารณ์อายุน้องเวเวเกมาชมานุชาตาปยากองซีสดาอจุนโยผู้ตาอากาลียาอมเมบาติเวกงจุคอนนอชาลงเดกากงอเวดานองคอนโอกอลอัตุกุนคีกะสาขอทาทองเวสลองสปารณ์นอลมาชมานุชาตาปยากองซีเดเดกะบองยูขอดาเวสดาลกาเดจูพงผาดูเดคาเวอคูจอนผู้ตาอากาตันยาโฮชินิงาบาติออทองกงนอชาจูคอนลนอดีบากากงเวดาโยคอนออกอลออัตุกุนคีกะสาขอลาซอนฉิลีตองละนิงคาทาทองสลองนอซีลอนิงคอนิงพาสะดาวพันตีเวดาละมวยเดมาชมมานุชาตาปยังคาเวมมออจอนโยบาตีเวดากงอยาตันไนพ่อลาละกาผู้ตาหูฉิละกานอดีอะเตมออกะไบดาพ้นนิเวดาโยสะทาทองสะลองพันโอกีพลอทาเวซีลอมาชมานุชาตาปยังกองสีเนาะอยุลออผู้ตาโยอะตีดูเดฮีขอฉิเวโยละกาอองสาสะคลายอดูอะตองคาซูมีอภัยเดทอบาชะอูมาทอทีเมเตโอเวดานอนดีกิพลอทาเวซีลอมพมลิสะอะกันจงอะกังคอออกอลออะกอลวยทิคานอนดีพงไคดูบาลาซัมมาชมมานุชาตาปยากังซีนอบาไฉนเดทบาซีละไกขอไปพีบาลาอะกงคอออกอลสมากันอะทูวุนคีกะซาฟอร์มาแอนดรูขออองเกทาเวซีลอအကျွန်တော်မွေဝေမချုံးမနုချအခုကလန်မင်းအွန်လိုင်းဂိနောင်းအွန်ချဝေအစုစေရယွနှွင်ချီရနိုင်ထလန်ခေါ်အွန်ချနီဝေစပလနောစီလောမချုံးမနုချအခုကလန်မင်းအွန်လိုင်းလဘောက်ကတည်းခွန်ပနုတိန်နီထာအင်းလျာဖန်တာကောင်းခုအနိုင်ချီလီဂိလဖလယွဒီအစုစေရခေါ်အွန်ချဝေကြိုက်ဘူအခအထံအွန်ချနီဝေနှွင်ချီရနိုင်ထလန်ရနောင်းတမ်အော်ဒီတတာရှိ EOD ခေါ်ထထောင်းဝေစီလောမင်းအွန်လိုင်းလဘောက်ကတည်းခွန်ပနုမန်နီထာဒလကောအင်းရဖန်တာဂေါခုအနိုင်ချီလီယိုအွန်ချဝေ EOD ဆေယနောအခါယိုအွန်ချနီဝေနှွေချီရနိုင်ထလန့်ရအခုကျွန်လက်ရိုင်းလမောအွန်ချလောက်ချိတ်မနီဝေစီလောဒီစေကွက်လောက်ချိတ်စေကွက်ခေါ်ဆေယလက်သိလက်လောက်ခေါ်မနိုင်မအွန်ချဝေနောဒီဆေယလက်သိလက်လောက်ဤလောက်ခုဒီအင်းရဖန်တာဂေါခုအနိုင်ချီလီဆေယခေါ်မအွန်ချဝေယိုမောပထောက်ไคลโลเนาะ the mr data sheet eod call lowe silo on sawe india phanta nai gai la flow e gun khu khai hon cha ma chom ma nu cha aku clan la ba go de khwan pa nu ma ni tha gai de 73000 tai thon non di la mai gun la mai ma on sawe de 2.0 the nu gun 60 ka lan a gon alu du mwe we si a khlon si pa go yo ma on hu phi we non di ki flow tha we silo စပုစုခုခေါင်ကောင်ဟဒူစထုစုစီအခွန်စမတဲ့စပန်ထိုင်ခွန်ထူလန်ထောင်းခော့အာနာအောချာဘိလအောဘာသူပထောတအမ်အောဒီတတာရှိခော့မမဝေကွန်မဆောမနုချတာပယံကောင်စီအခုကလန်လဘောက်ခော့တဲ့ခွန်ပန်နုမာနီထာဂေကောင်ခုတဲ့ယိုတဲ့အစုစဲရခော့မအောင်ချလောင်းဝန်အဟုဖီချတိကလန်စီအခွန်ပကောင်နော်စီလော
สปาร์ลอยู่ละปอน้องเวเวมีออนไลน์เตควายอันนั้นน้องยามาสะทองอุ้ยสะทองพายอยู่ทุ่งทะยาละบาละกากงเวอคูจงกุกยังสีดาบันน้องดีคอมยามาอยู่ทอควายเวสลันยานน้องกีพลอทาเวลอกุกยองสีตายุกุนเดกุกยองสมาไกสะทองอุสะทองพาอกองสะลอนไลยุทอทองโอเวอคูจงละไนยุละกาเนนทุนเนฉิตันไนเดเนนทุนเนฉิลีไนพันญะมาสะทองอุสะทองพาอกายอจุนนอมออเวละมวยละอกายอจุนยุทงสะลอพันโอคลูลองเวละออจาทอควายหยองนอละกุกยองสีตาโอทอทองทาเวสีลอกูเกียงสีตาสลอนไลยูเนมาสะทองอุสะทองพายาเนดาพลออันไนอกวานอเฮเออยู่ดีเนใจบูนินทุนฉิลีเนนอโฮดัตมะเยยาเนนินทุนฉิเยเนนอหน่วยยาเนนินทุนฉิหูเนนอกูเกียงพันสะทองอุสะทองพาทอนทอออลานอเนมาสะทองอุสะทองพายูโฮดัตมะหูยาเนอทอนทอนทอเวดาสีลอนินทุนฉิหน่วยเนนอสะทองอุสะทองพาทอนทอเวหูดัตมะหูยาเนนินทุนฉิหูนอหูดัตมะนิงยาเนนินทุนฉิขุยเนนอหูดัตมะลียาเนออเวดาลอနိုင်နေထုံနေချီကြာချကိုဘိကေထောင်းအခါစထောင်းဝိစထောင်းဖာထောင်းထော်လောဝေကွန်နေထုံနေချီလနေနောထောက်ပါတဲ့သတ်တိုင်အာနာအခုကြုံမြမစထောင်းဝိစထောင်းဖာယိုချီဟိုရနိုင်အထောင်းလောင်ရှာဝေတာလောစထောင်းဝိစထောင်းဖာထောင်းထော်ဝေအခါထထောင်းနောထုံးလမင်းအွန်လိုက်တိုင်အာနာကွန်အခါနောအနုတ်ချီဟိုရနိုင်လောင်ရှာဝေအခုကြုံအခါလနေယိုဇိုက်ဘူထရလောလအခိုင်အကြုံဦးနောကုကယံဖန်စနော့အကလာအိုစထောက်ခွိုင်အော်ထော်နော်ကေထောင်ဝိဒါစီနော်စပလအယောလပါတော့မချောမနွန်းချတာပယံကောင်းစိနော်လာဟုဘိုင်အထောင်ဖန်ဒေရဆိုးဝမုံအမခော always ဖန်ထွန်းအောင်မိုင်အထောင်လာခေါခမလာဖောင်းခူခော်မထလန်ဝေယိုစဖိုးဆိုဟုခေါင်ကောင်းဟဒူခော်ထထောင်းထဝေစပလနော်လောမချောမနွန်းချတာပယံကောင်းစိနော်ခေါခမလာဖောင်းခူခော်ဒေတောက်စမိုင်းရဆိုးဝမုံယိုမထလန်ဝေကွန်လောက်ခန်းလာဟုဘိဖန်ဆအမလောက်ချိန်နောအမောင်အောဝေသန်ထွန်းအောမိန်ဒါဘာဝေယိုစဖိုးဆုဟုခေါင်ကောင်းဟတူခွန်တွေစမာဂိုင်းဒီဖုံးဖတ်မနေစမာဂိုင်းခွန်တူခောလဆွန်အတော်လက်ချီလနေခါအိုထထောင်းဝေရာစီလောစထထောင်းဖန်အိုနှင်ထွန်းနှင်ချီလနေလာဒီစင်ဘာလတောင်းနှင်ထွန်းနှင်ချီနီနေလာမေတန်ချီလတောင်းအထောင်းလာဟုဘိအပုတ်ချံမဆုံးမနုချတာပယကောင်းစီနောလက်ခေါခမလအဖောင်ခုမနဝေတောင်းခိုင်းရဆဝမုံလောက်ချိုက်အမနောနှင်ထွန်းနွေရနွေချီဟိုအဝေယိုဒါဘာကွန်ကျူးထိုင်ချလွန်ဒါအိုအခါယိုထလန့်ထောင်းအခုကျုံမွဲခိချလွန်နောကီဖလထာနောတီဒါဘာစီလောမဆောမနုချာဖက်စစ်တာခလန်ယိုဒေတောက်ကိုင်းရဆဝုခောမနီအေပိမနီသူတဝိကလောက်ဆမလခမဝေဒါကွန်လွန်ဒါအိုမနချံမနီနွန်တီတာတိအနိုင်အကွာခောပကုတ်ထဝိနွန်တီကီဖလထဝိစီလောမဝေရဆဝုမွန်တဲယိုမခောလက်အကြီးဘာဆိုင်တဲ့မထလန့်ဘာချအမလက်ကျွန်းယိုဒေအသွုံအတောင်းမမဝေနောပိလောထောဘာနောင်ကသူချက်ဖုံဖလီပိလောသူမမနွန်တိကိဖလထဝေစီလောစပလန်အယုံနမွေမချောမနုချတာပယံကောင်းစိနောလာခော့ဒါခွန်ဒီခလောဘိုင်ယောနောအဟုမကြိုင်ထောင်းခောဥမင်းကိုနိုင်လောဝေစပလန်နောစီလောမချောမနုချတာပယံကောင်းစိနောလာခော့ဒါခွန်ဒီခလောဘိုင်ယောအခုကျုံအဟုဝေမကြိုင်ထောင်းယုဥမင်းကိုနိုင်နောလာစွန်ချိနင်းတောင်းလနေခါအိုလက်အဝေဖေဘိုလိုက်မင်ဘလိုက်အိုဂီတာဝေဒါစီလောစပုစခုခေါင်ကောင်ဟဒူလမလိုက်တိခေါခုကျုံတဲ့ခေါပကောက်ခေါဒူခုကလနောလီမီယဆလောင်လက်ကျုံနောင်လောင်စတာခေါခမလန်ခေါကောစမာတာအိုအိုလီခိုင်းယူဝေကွန်ခေါကောစမာကန်ကောဒူနွန်တိလက်ခေါမညာခေါထပကျူဖုံအကောင်ဘာခေါတဲ့ခွန်ပနုအကိတ်ထောင်းရောင်နောမချောမနုစတာပယံကောင်စီမကြဝေနွန်တိလောထားဝေစခိုင်နောစီလောစအကန်ကျုံအကျုံယောမချုံမနုချတာပယံနောထုခွန်လနီဝေလနောနောလတကောင်ဖန်ဟူဂိဒေမီအောအောကောင်ဟူချတဲ့နောဒီဟူဒေမီမာဂကွန်အထောင်းဝေယောဦးမင်းကိုနိုင်ခော်ကီလွန်ထားဝေတာလောလက်ဖီဝေဆိုင်ခဲတော့ဒါကလီဝေတကောင်ဖူချာကွန်အလောင်းခိုင်နောခါဒီသိနာမမအတိတာခါဝေလောကူကယံဖန်အမိန်ဖလောကီလင်းဖေးစကောင်မန်သူစနောထောင်းကူကယံဖန်စမနိုင်ထုလူသူလော
ปตามเมดูลอเดชตามเมคอเปมาทอจาดูลันนิงคอคำลันไม้จาบามันนิงเดยูเดชตามเมลไม่ลอชัชุมูโอดาอตินอชาลอตามเมดูไขฮงพลนอดีเปตามเมดูลอชัติยากงลัติยาญาปุญญาเตชะเอกุยไม้จาลอเดลนออุมิงคุณนายนอกิลองเวทาสิลอสัปละอายุละปานะ NUG D สัตว์บ้าห้องมาเวยากงมาสมานุชาตาไปยังกังสินะชินนลตีชิตลตีอทังยาอคุจง NUG โลกงคลายงอชาขอลอเวดาสัปละสิลอสปอสกุขังหดูเดสัตว์บาขอมาเวยานะอคายุใจบุมาสมานุชาตาไปยังกังสิขอชินนลตีชิตลตีอทังยาอคุจงพระสปูอดงอภุคลัม KMU โลกงคลายงอชาเมเวปดูสอดนิงขอมันนี่อดงอภุสยอทังตาอินเดบิวโลเวดาลอปะเตยุเตชะมะมอละไกขอตอกไกชะมาละไมลอละมวยตอโรไกละไกนอติปออนต่ายทาออทองดูถิขงไกสะไพสะมาเดสะทองอุสะทองพาละไกขอมะบ้ามะชุนทองเวลอเตตอกไกขอบาลอฉะละออไมละเออะยุนอบาออกีไปอะคูจงบาลอสะคลายละออปะบ้ามะฉะออนอมะม้ามาลอเดชมมสัตว์บายโยปปมามาลโนปดุสตนินโลเวลมาสมานุชาตาปยังกังสิโยลาข้อฮาวิยาอคุจงสปุสัตติกลันจุพงอดูอัมพุขอมลกงสักลันเดชสุบายโยอบลบลังลกงเวดานนดีมานายโอเวนดาบาสิโลมาสมานุชาตาปยังกังสินะเอทลูดูได้ใจโบเดชคำลันนุใจนะมาบาทเวทิติเชชาลโนปดุสตนินขอโลเวดาโลสัปละอลังคันทาลปานามเววมาชมานุชาตาปยากังสีตาพูเตนอและยะคันตาคลันเอเอโอโอเกออไบตาโอเวอาอาเลียสัปละนอสีลอมาชมานุชาตาปยากังสีตาพูชาละอยาขอยะคันตาคลันเอเอโอโอเกออไบตาโอเวอาอาเลียอะคูจงยะคันตาคลันเอเอโลกงคลายวงออชาคันทุกขานอลาสนฉิลีตองละเนงคาปตอลอติยาเวสัปละนบอโอลอเวดาสีลอเกกลีออบายดาอากาโนลอวิติติจฉาลออบาลานอเกออบายดาละจွန်ยูหွေตีหွေบาละฉองสนุนบောတုန်တာမနေစမဘူမချံဖီကွန်မောဩချက်လနောတီအွန်တိုက်ထားဝိဒါစီလောမဆောမနုဇတပယံကောင်းစီနောယခိုင်ခေါကနောဖန်အိုဒေသတောက်ကန်ခောအွန်တိုက်လောရနောတီလောဝိစခလိုင်ကွန်အခယုပေယံသူသူเอเกมาใจโบဆဲအကွိနောမောဝိလမွဲလနောဖီတတိုင်လောဝိစခလိုင်နောစီလောสักษาสับปะกลันละไกนะชะซูบาโอยะไข่ของกันนะโอนองกอนดอเดสะดาวไกละเมยออนไตวินนอดีดาบายะนะยะไข่ตอคลันเอเอลอวงคลายวงออชาไข่ทุกข์ลอเวลอมาชมันนุชาตอปะยังกอสีนะยะไข่ของกันนอพันสะดาวไกสะเกพลูนะเกมาเวยากงเดจูพงผาดูขอออละออกีอะลองเดละกาเดทิพองลากะบองขอยะไข่ปะฉะลองโอโอเคอะลองเดมาเวยาสีลออายุน้องเวเวละหน่วยอทองแกแกทองเวอกันอจนละพายูสัปละละอไอขอลอพลอทองมาสีลอสขอลอไซကံပါနေသေးလို့သာအာနာမီတော့လောင်နေသေးတာအေကံလို့သာယတုယကံအပြူထွားခြင်းဆက်တောင်ဆိုလိုက်ခြင်းသေးတယ်ဗျဗုဒ္ဓပုကျင်ဆိုမိစာကုံစီခန့်လာပြီဆိုလို့ရှင်နမိတ်စပြပေးမဲ့သူကတော့ဘူးလက်ပါပဲဗျဒါကြောင့်ယာတိမတိပန်းနဲ့ညှိအထူပါမတိဘူးလက်နဲ့ညှိဆိုတဲ့သကပုံအစ်စ်နဲ့အမျိုးချစ်ပြနေတာတော့ဘူးလက်ငနူရယ်လို့ခေါ်စမှတ်ဖြစ်စေခဲ့တာပဲလေအမျိုးချစ်ဆိုလို့ကိုတိုင်းပြီးကိုလူမျိုးချစ်တဲ့မျိုးချစ်တော့မဟုတ်ဘူးဗျသူတို့နဲ့ပတ်သက်ဆက်ရှက်ဆွေမျိုးတစ်တိုက်လောက်ကိုပဲချစ်တတ်တဲ့အမျိုးချစ်တွေဗျ
ลูนเน่ฉันตาแต่ฉันสูงไม่กูอากงส่องท่าเร่บูเล่เดียวกันจำพวกกูกลัวตรงนี้ละแล้วก็ไม่หอบอยู่บูเล่ยตุยมวยยาวว่าสิจีก็เร่จีจ้องไหมจำพวกกูทว่าตรงนั้นเหรอยกองลิสเซมบอมาอาบังอาเย็นตันตันเนี่ยเปลี่ยนอะไรด่ะตุนันเมรีรองช่วยนันเมรีรองยานี่แกละฮะคือจำพวกมีงเนี่ยเลยยาวโยกลัวตรงตัวละเบี้ยบูเล่ก็ควักควักแลนี่เด็ดจีนซูคุยบูกูจะจะเช่ามาทาวเย่ไปทำเองเลยหัวก็เลชีอาณาชิงอุบยาหัวก็ลีเล่เปล่าเลยอยู่เนี่ยเวชาตันนั่นเนี่ยมีแต่เอาหูตู้สีบีเรตุบูดับบูจินโซคุยบูบูเล่ก็กลัววิเฮโซโลเชนอ่ะดีจ้าวินาวนั่นเสร็จลีน่าอยู่มาเสกองสีจ้าวินลูดามาท้าเลยรบยาบางส่วนบูเล่ก็นั่นไม่จีเปล่าได้เด็กอุบยาชีก็นั่นมูนาเนี่ยชาเปล่าเองเลยบูเล่ก็เป็นเสียทัดดาวมาต่อได้เลยตัวปฏิยัยกลางเนี่ยตัวปฏิยัยกลางนู่นเลยอยู่รีบว่าเปียกเฮียอะไรเมื่อมองมีเนี่ยบูเล่ก็อันยาดจอมาผิวเข่งกูท่องเงี้ยจ้าละสาวไอ้เนาะชิคันสิบเดียร์เนี่ยตูมีชีตะลงดูรีท่องเก้ผิวกางกูกาไปเนี่ยปีเลยผิวยามาสูรุชีแต่งอาเซ่สูผิวอาเซ่เราถ่ายเนี่ยเปล่าบูเล่เนี่ยมองมีงาผิวตุ้ดผิวหาสูบียาไรมาผิวเด็ดพ่วยรีเล่าจ้าเลยจินซูจีอันนี้มาดอไว้ไล่ปงยาบาร์เลยบูเล่ก็คือรอผิวมาไกลเนาะใส่หัวไปกูปองตัวMRTV application เนี่ยเองก็ต่อไขตัวนี่เลยพิจารณาก็แต่ก็ยัวเรื่องเว้ยผิวดองผู้ดองน้ำเลยก็มีชื่อลุยเย่พิจารณาไปไอ้รถผิวเรียบชีพยังคงยาเลยก็ยัวมาสั่นนี่ลุไม่ยาผิวยัวมาป้องนี่ยาเลยคือตอนนี้เสจังทุเรนี่ยาดีบ้าไล่ยาละลิแล้วนั่นก็สุดดอเอวาช็อคเฮนี่ยาเลยคุณเอาไปจ้าจ้ามาบ่เสกุยดีอ่างอาเดบ้าเสจังกูปีเดียปากกาพาริกาเว้นใจดีสุดเลยสิเสกุยลีเดลเอาแค่ไหนส่วนไอ้ลีเดลเองมามาเสกุยเสสก็ต้องเลี้ยงไปป่าร้ายเจ้าหน้าก็ผิวเรียบเบ็ดบงเดเมนี่ช็อคเฮนี่ยาละอุมาเปียนเขียวนั่งก็ยัวดียัวบ่เสกุยต้องลีเดลเอาก็เมียไทยเนี่ยผิวก็ยาชีชีเลยอันนี้บ้ายัวริกาผิวริกาเลยตัวบีบังท่าร่างป้าเว้นจินยัวริกูมีใจกูเทนูก็ลาบิเฮสุลูชินอ่ะอากาศท้องบ่าวมีบอลงเอญีเนี่ยตนัดတွေကိုပစိုးစုပ်ချက်တောင်ရော့ကက်အိတ်တီတဲ့ဖွဲ့ထဲတဲလာတယ်ပြူနဲ့ရောနေအောင်သူယူနီဖောင်းနေမူဝဲဘူးကုတ်ချောင်းချောင်းနဲ့လိုက်လာကြတာပါခါဖါကစောင့်ပြီးဝိုင်းစော်လို့ပြူတင်တော့ဒင်းလိုကအေးဆေးပဲဒီတိုင်းပစ်ထားခဲ့ကြတာပြူလောင်းတွေကိုအဲပါခါဖါကနေလက်နဲ့ကြီးတွေနဲ့လင့်လစ်တလို့သွားထုကြသေးတော့အထုခံရင်စစ်ခွေးတွေကရွာတွေကနေလက်နဲ့ကြီးတွေနဲ့ရမ်းတမ်းပြီးတော့ပစ်တော့တာပဲအဲနောက်နေ့သူတို့စစ်ခွေးသေးနေတဲ့စစ်ခွေးတွေကိုစစ်ကားတွေနဲ့လာတဲကြတော့တာပဲဗျာခွေးသေးမသေးအဲ့လိုမျိုးမှန်းကြည့်လို့ရတယ်အညာရဲ့တိုက်ပွဲအထာတွေပေါ့ဗျာအညာအထာတွေကတခုပေါ့ပကဖာကမောင်းမြန်နေ RPG တွေဖြစ်လာပြီမဲ့ပြူကတော့ခါချိုးကောင်မတက်နိုင်တော့ဘူးသေးတော့တွေကြတော့မြို့ပေါ်တွေမှာရမ်းဖို့ပြင်စတိုရီဖော်ခြင်းတော်ခြင်းပေးထားတယ်ဗျာအခုတော့ရန်ကုန်တက်စီတွေပေါ်မှာဆွဲတင်ပြီးဓမြတိုက်တာကသွေးတောက်တွေပဲလေထောင်တော့က80ရာခိုင်နှုန်းပါနေတာကိုခိုးဆို့လူနိုင်တိုင်းပြည်ကိုဖြတ်နေတာလေတိုင်းပြည်ပြည်လို့အာနာသိမ်းရတာမဟုတ်ဘူးအာနာသိမ်းလိုက်လို့တိုင်းပြည်ပြည်နေရတာကြောက်ထဲမကြကြအောင်တွန့်ချနေတဲ့သက်သေတွေပဲလေမိတို့ပင်စူစေကမူမြမပြည်တလောပြည်သူများကတော့တောင်ပေါ်တောင်အောက်တောင်ထုလက်ကြားပါမကြံတွန့်ချတာမခံပြန်တွန့်လာနေကြတာဟန်ချက်ညီနေကြပုံများအောင်ချင်းကတို့ရဲ့မြေတူမီကန်ချင်းတော်လန်ဤသမားတွေကတကယ်ဆိုင်းလန့်ခံမာတွေလိုပဲအတန်ဒိတ်တဲ့သမားတွေဒီတိုင်းပဲလုံးဝအေးစေးအတန်မထွက်ဘူးလေမကျဲဘူးလှုပ်ရှားရှိတာအေးစေးလုံနေကြတာအနေအေးတယ်သွေးအေးတယ်လက်ရင်တယ်ယာဒီလိုက်ဖက်စိတ်ဒေါသကင်းအေးစေးပြင်းနေကြတဲ့သူတွေပေါ့ဗျာဒရင်ဒီဘက်ကတော့လူငယ်သွေးစုရမ်းတလူလူနဲ့ပြလဲပြချလဲချနေကြတယ်ဗျာကရင်တကြောအဖွဲဆုံးတော့ပြီးအတော်ကလေးနှင်းနေတဲ့တိုက်ပွဲသတင်းတွေကတော့နေ့စဉ်မပြတ်သတင်းတွေတက်နေအောင်ကိုပဲကရင်လက်တံဒလက်ဇက်ကိုပဲတောတော့ညံနေတယ်။ကချင်ကိုတော့မရှင်လေနဲ့အရင်ကတည်းကလက်ရင်နဲ့တူတွေပို့လို့ဘူတက်ဘူးအမိဆွဲခွေးတွေကြားမှာပြောစမှတ်ဖြစ်ရအောင်အောင်လက်တံပြောင်းတဲ့တူတွေဆိုတော့ကချင်မျိုးကလာတော့ကြည်စံမှန်ပဲတော့ဆိုတဲ့ပေါက်ဖြစ်သွားလိမ့်မယ်။စစ်ကောင်စီတပ်သားတွေအကြောက်တရားပူစီတဲ့နေရာတွေပဲလေ။ဘဲအညာမြေအကြောင်းထပ်ပေါင်းပြောရရင်ဖြင့်ပြည်သူပေါင်းလို့ရေကျုပ်တို့အညာယထာကြီးအုတ်ဩသံဆွဲပြီးထွက်ခွာနေတော့ပြီခေါင်းတော်ရောနောက်တွဲတွေပါတာဆူးနေကြပြီဗျာဒီယထာကလွမြောက်နေမြေစီကိုမောင်းနေနေပြီလိုရာခီးတွေကျွန်တော်တို့တွေပါဝင်ပေးရတော့မယ်အညာယထာဟာခီးဆက်နေပြီခီးဆုံးထိလိုက်ပါပေးရမယ်လမ်းချောအောင်ပြုပြင်ပေးရမယ်ဒီယထာကိုကူညီပေးရမယ်လောင်စာရှိမှခီးတွင်မှမို့လောင်စာဘိုးတွေပါပါဝင်ပေးရမယ်ဗျာအဲ့တော့ဒီခီးကြီးကအရန်ကိုနီးနေပြီ။ကဲ
ดีเอพัดดอเอาใจมวยในมือด้วยในเรื่องอากงสองปะจักรยุสุและกาตราอยู่เพิกะลูกสาวนายจ้าเสียด้วยมงคล MPDF กาเลคารามานันลีและสองปีไรเงี้ยแต่เราอันยายะท่าผีด้วยมือลาวซาสีพีไว้ดูจ้าวสู้เองเนี่ยชีโร่เอาอย่างPPTV ကနေဥတိုင်းရေးဆိုင်ရာအစီအစဉ်ကောင်းတွေကိုရေးစစ်တက်ပေးနေရှိပါတယ်။ PPTV ကထုတ်လွှင့်တက်ပေးနေတဲ့အစီအစဉ်တွေကို PPTV ရဲ့တရားဝင် YouTube Channel ဖြစ်တဲ့ youtube.com/c/PPTV မြန်မာကို Subscribe လုပ်ကြည့်ရှုပေးကြရပြင်တော်လိုင်းတို့တစ်သက်တအားဖုန်းကိုကြည့်ပေးနိုင်ရှိကြောင်းသတင်းအောင်ပါလိုက်ပါရှင်။ဆက်ရက်ကလစ်တွေနဲ့တော်လိုင်းရေးကိုနိုင်တဲ့ဘက်ကထိတ်ဆက်အားဖြစ်လိုက်ကြအောင်ပါ။အရေးတော်ပုံအောင်ရမည်။